มิงลาวาชิตีบายเอบายกราฟีชานัลกันนี่ดินีลีลาตินซาปีมาการ์โรยูชินตียูซาโมเดย์โปรดิวเซอร์เนี่ยอาเมียนเนี่ยซีวายลงเงี้ยมิวดมีเตียวพิจิตรโมฮิโกจาวเมพิบาร์เร่ตุมาการ์โรมิมาในเงี้ยตัดที่ยามยาวอันดุปิญญาซีอันยาซงมิวดมีเตอูเล็บพิบาร์เร่เต็ดต่อจาวยาริโอใจนิตยาแกนาไลยูชินลีลาในเมตินวานีจูซูไลบาร์เร่နောက်ထပ်တင်ဆက်ပေးမယ့်ဗီဒီယိုအတွက်ကိုအရင်အဆုံးကြည့်ရှုနိုင်ဖို့ YouTube channel ကို subscribe လုပ်ပြီးခေါင်းလောင်းလေးကိုလည်းတီးခဲလိုက်ပါ။ဒီမှာကတော့1985ခုနှစ်ဇွန်လ26ရက်နေ့မှာအဖဦးကျော်မင်းအမိတော်နုနုစိန်တို့ကနေမွေးဖွားခဲ့ပါတယ်။အမည်ရင်းကတော့အေးအေးခိုင်ဖြစ်ပြီးဇာတိကတော့မန္တလေးမြို့မဟာအောင်မြေမြို့နယ်စိန်ပန်းရက်ကွက်ကဖြစ်ပါတယ်။မွေးချင်းအနေနဲ့အကိုတယောက်မောင်တယောက်ရှိပြီးဒီမှာကတော့အလက်ဖြစ်ပါတယ်။အတန်းပညာကိုအမတ်တအခြေခံပညာအထက်တန်းကြောင့်တောင်အောက်ကလာပါမြို့မှာတင် जा ခဲ့ပါတယ်။မိုဟိကိုဟာ Grade 9ကျောင်းသူအွယ်ကလေးကတင်မိုးလွင် Moral Training ကိုတက်ရောက်ခဲ့ပါတယ်။အနုပညာလောကထဲရော Model အဖြစ်နဲ့1999ခုနှစ်မှာစတင်ဝင်ရောက်ခဲ့ပါတယ်။သူမဟာ John International Modeling Agency ရဲ့ Model တယောက်ဖြစ်ပြီးများစွာသော Model ပြိုင်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးစင်မြင့်ထွက်တီမှာလည်းခြေလှမ်းပေါင်းများစွာကိုရှောင်လန်းခဲ့ပါတယ်။အဲ့ဒီနောက်မှာတော့တီဗီကြော်ညာတွေရိုက်ခုဖို့ကန့်လန့်ချင်းခံခဲ့ရပြီးတရုတ်ဆောင်နယ်ပယ်ထဲကိုခြေချခဲ့ပါတယ်ပထမဆုံးဇက်ကရိုက်ခုမှုအနေနဲ့2005ခုနှစ်မှာမင်းသားကြီးလူမင်းနဲ့တွေ့ဖက်ပြီးတော့အိမ်မက်အလုံးဆိုတဲ့ရုပ်ရှင်ဇက်ကမှခေါင်းဆောင်မင်းသမီးအဖြစ်ပါဝင်ရိုက်ခုခဲ့ပါတယ်2005ခုနှစ်အတွင်းမှာပဲမင်းသားပြည်တီဦးနဲ့အတူကျမမဟေတီဆိုတဲ့ဇက်ကကိုထပ်မံရိုက်ခုခဲ့ပါတယ်ဆက်လက်ပြီးတော့ဗီဒီယိုကားတွေကိုဇက်တိုက်ဆိုသလိုရိုက်ခုခဲ့ပြီးနာမည်တွေလည်းကြီးလာခဲ့ပါတယ်2008ခုနှစ်မှာတော့ပထမအဦးဆုံးအကြိမ်ရုပ်ရှင်ဇာတ်ကားကြီးရိုက်ကူးမှုအနေနဲ့ဒါရိုက်တာကြီးဖြူရှင်ရိုက်ကူးခဲ့တဲ့မွန်ညအိမ်မက်မျိုးဆိုတဲ့ဇာတ်ကားမှာနေတိုးဆိုပြည့်တဲ့စဉ်တင်စာဝင်းကျော်တို့နဲ့အတူတွေ့ဖက်ရိုက်ကူးခဲ့ပါတယ်။ဒီရုပ်ရှင်ဇာတ်ကားနဲ့သူမကိုအကောင်းဆုံးအမျိုးသမီးဆက်ဆောင်ဆုရလိမ့်မယ်လို့ထင်ကြီးပေးခဲ့ကြတယ်လို့ဇာတ်ကားတင်စာရင်းမှလည်းပါဝင်ခဲ့ပါတယ်။ဒါပေမဲ့လည်းအကြောင်းအမျိုးမျိုးကြောင့်သူမဟာအကယ်ဒမီဆုနဲ့လွဲချော့ခဲ့ရပါတယ်။2013ခုနှစ်မှာတော့နှလုံးသားဖြစ်ပြုလုပ်သည်ဆိုတဲ့ရုပ်ရှင်ဇာတ်ကားမှာခေါင်းဆောင်မင်းသမီးအဖြစ်တီတီဦးဝင်းမုံရွှေတို့နဲ့အတူတွေ့ဖက်တရုပ်ဆောင်ခဲ့ပါတယ်2014ခုနှစ်မှာတော့သူမဟာ Mo Film Production လို့အမည်ရတဲ့ Production Company တစ်ခုကိုတည်ထောင်ခဲ့ပါတယ် Mo Film Production ရဲ့ပထမဦးဆုံးပွဲဦးထွက်ဇာတ်ကားကတော့ရုံးမတည်သည်လေးများဆိုတဲ့ဇာတ်ကားပဲဖြစ်ပါတယ်အဲ့ဒီနောက်မှာတော့ခိုးဆိုးလူနိုင်ဆိုတဲ့ဇာတ်ကားကိုဖြန့်ချိခဲ့ပြီးပရိသတ်တွေရဲ့တခဲနဲ့အားပေးမှုကိုရရှိခဲ့ပါတယ်2014ခုနှစ်ကနေလက်ရှိအချိန်ထိသူမရဲ့ production ကနေရုပ်ရှင်ကားပေါင်း10ကားချော်ကိုထုတ်လုပ်ဖြန့်ချိခဲ့ပြီဖြစ်ပါတယ်။2015ခုနှစ်မတ်လ5ရက်နေ့မှာတော့ Mo Fabric House ကိုဖွင့်လှစ်ခဲ့ပြီးပိုးထည့်တွေနဲ့ရိုးရာအထည်တွေကိုရောင်းချခဲ့ပါတယ်။သူမဟာကျမချစ်တော်ဆိုတဲ့ခရီးသွားမှတ်တမ်းစာအုပ်တစ်အုပ်ကို2016ခုနှစ်မှာထုတ်ဝေခဲ့ပါတယ်။ဒီစာအုပ်ထဲမှာတော့သူမလက်ပတ်ခဲ့တဲ့ပြည်တွင်းကနေရာဒေသတွေနဲ့သူမရဲ့လှပတဲ့တပ်ပုံတွေပါဝင်ခဲ့ပါတယ်။ထိုင်းနိုင်ငံမှာပုံနှိပ်ခဲ့ပြီးပထမအဦးဆုံးအကြိမ်ဖြစ်အုတ်ရီ2000ထုတ်ဝေခဲ့ပါတယ်။မိုဟိကိုဟာ2015ခုနှစ်ကနေလက်ရှိချိန်ထိရုပ်ရှင်နဲ့ဗီဒီယိုကားပေါင်း300ကျော်ကိုရိုက်ကူးခဲ့ပြီးဖြစ်ပါတယ်။သူမဟာအရက်အမြင့် 5.9 လက်မရှိပြီး2005ခုနှစ်မှာတောင်ကိုရီးယားနိုင်ငံဆိုးမြို့မှာကျင်းပပြုလုပ်ခဲ့တဲ့အာရှမော်ဒယ်ဖက်စတီဗယ်မှာအာရှမော်ဒယ်အဝေါ့ဒ်ဆုကိုရရှိခဲ့သူတစ်ယောက်လည်းဖြစ်ပါတယ်။အကြအတူယူဖွဲကောင်းတဲ့အမျိုးသမီးစီးပွားရေးလုပ်ငန်းရှင်တယောက်တစ်ဖြစ်လေတရုတ်ဆောင်လေးဖြစ်တဲ့မိုဟိကိုအကြောင်းကတော့ဒီမှာပဲပြီးဆုံးပါပြီကြည့်ရှုသူပရိသတ်များအားလုံးစိတ်ချနေကြလိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်တို့ channel မှာဒီထက်မကအကောင်းတဲ့ဗီဒီယိုတွေအများကြီးရှိနေတဲ့အတွက်ဝင်ရောက်ကြည့်ရှုနိုင်ပါတယ် subscribe မလုပ်ရသေးရင်လည်းလက်မတွတ်မဲ့အခုပဲအခမဲ့ subscribe လုပ်လိုက်ပါတင်နေလိုက်တဲ့ subscriber တွေနဲ့ like တစ်ချက်ကကျွန်တော်တို့ရဲ့နောက်ထပ် video တွေနဲ့ content ကောင်းကောင်းညီဖန် TV တင်ရဖုန်း screen မှာကိုယူဆလာနိုင်ဖို့အားစီးတစ်ခွက်ဖြစ်တာကြောင့်ဒီ video ကိုတင်တငယ်ချင်းတွေလည်းကြည့်ရှုလို့ရအောင်အခုပဲ share လိုက်ပါအားလုံးပဲမင်္ဂလာပါခုတစ်ခါမှာတော့ရုပ်ရှင်ဇာတ်ကားတွေမှာတဘာဝကြကြသေးုပ်ဆောင်တတ်ပြီးစက်တီရှိအလှပိုင်ရှင်မင်းသမီးတူဖြစ်တဲ့ Super Try အကြောင်းတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဆိုင်ဆိုင်လို့ပြောလိုက်တာနဲ့မြန်မာနိုင်ငံမှာမသိတဲ့သူဆိုတာကတော့မရှိသလောက်ပါပဲ။ဆိုင်ဆိုင်ကမြန်မာနိုင်ငံရဲ့ hip hop တည်တံ့ရှင်တွေထဲမှာစီးပွားရေးအရာအအောင်